စက္ကလီကတော့ဂျွန်ဘရာရှာဝူတန်ဥဆောင်ပြီးတခြားအေဂျင့်9ယောက်ပတ်ဝင်တဲ့ DE အထူးစစ်ဆင်ရေးအဖွဲ့ကလက်ရှိမှာဆိုတော့မွေးကန်းရဲ့အိမ်ကိုတွားနေတဲ့လမ်းကြောင်းအပေါ်မှာရှိနေတာပြသထားပါတယ်အေဂျင့်ကျင်းမွန်စတာမာရီရဲ့စနီးဖြစ်သူလစ်စီမာရီကအထဲမှာရှိနေခဲ့ပါတယ် သူမကရောမွေးရဲ့အရာစာကိုရှာဖွေဖို့အတွက်အိမ်အတွင်လှရှမွေးကိုစောင့်ကြည့်ဖို့တာဝန်ယူထားတာပဲဖြစ်ပါလေ။ Brave Shark ကသူရရဲ့လမ်းမှာဖြတ်တန်းနေတော့ Lipsy ကိုဖုန်းခေါ်ခဲ့ပေမဲ့သူမကရောမွေးရဲ့ရစာနဲ့ခဏတာဆက်ဆံမှုမှာနစ်မောနေခဲ့ပါလေ။ Brave Shark ရအဖွဲ့တာဝန်ကမွေးရဲ့ကမ်းရက်ခြံဝန်းအနားမှာဒုတိယစနိုက်ပါအနေနဲ့အရန်တပ်ဆွဲထားပြီးတော့ Brave Shark ရကအပြစ်မခံရခင်မှာသူကအရင်တန်းနိုင်ခဲ့ပါလေ။အပြင်ကတဲလောင်တဲ့ရုံးရင်ဆန်ခတ်တန်ကြောင့်မွေးရဲ့ရစာကလေဒရထွက်သွားခဲ့ပြီးတော့တုံ့ပြန်တဲ့အနေနဲ့ Lipsy ကအပေါင်းကို간လဲပါလေ။ဒီလိုနဲ့ပဲ Lipsy နောက်ဆုံးမှာတော့မွေးရယာစာကိုတတ်နိုင်ခဲ့ပါတယ်လစ်စီယာဘူအာစာလဲဝတ်လိုက်ပြီးတော့ကီယာတတ်နေတုန်းမှာပဲရရှာနဲ့ကြံအဖွဲတားဝေဖြစ်တဲ့조 grinder philip julia sugar admon edine jordan tombro robert group trinport meli နဲ့ smot jamnem တို့ကအိမ်ရှိတခါဝမှာဘုံတလုံးကိုတတ်ဆင်လိုက်ကြပါရီနောက်ဆုံးမှာတော့အနေရအနောက်မှာပုံနေခဲ့တဲ့စက်တနတ်သမားကိုတတ်နိုင်ခဲ့ကြပါရီအေဂျင့်တယောက်ရဲ့ခောင်းကိုတနတ်မှန်သွာခေတာကြောင့်ကြံအဖွဲတားဝေကရန်သူအစစ်ကိုရှာဖွေဖို့အတွက်တုံအားဖြစ်ခဲ့ကြပါရီမွေးရစီဝါတားစီနေနေရဲ့အဖွဲကမွေးရယာစာရဲ့နေအိမ်ကိုဝင်ရောက်ခဲ့ပြီးတော့ မွေးရဲဆေးဝါးရောင်းရငွေဒေါ်လာသိန်းကိုဖေရှားခဲ့ကြပါရစ်ကျူးကျော်သူကတနက်ပြက်ခမှုများစွာကိုဌာနချုပ်ကအကြီးသား flight ၄မဲအသင်းပေါ်ခဲ့ပါရစ်တခြားလူတွေကပိုက်ဆံတွေကို plastic bag ထဲထည့်နေတော့မှပဲစမှုကမြောင်းတူးနေခဲ့ပါရစ်ကံမကောင်းစွာနဲ့ပဲမွေးရဲအရာစားရဲ့လောက်ကျန်သူကသူတို့ကိုတွေ့သွားခဲ့ပြီးတော့စမှုကိုတတ်ပြစ်လိုက်ပါရစ်အထက်လူကြီးနဲ့အဆက်အသွယ်ပြတ်တောက်သွားခဲ့ပြီးတဲ့နောက်ဘရာနဲ့တခြားသူတွေကသူရရဲ့အမြောက်ဘုန်းနဲ့နေရာစီကိုပြန်တော့ခဲ့ကြပါရစ်တက္ခိုးကကျန်တဲ့ဟာဝီကိုမိခုံငွေတွေဖြစ်အောင်လှုပ်ပြီးမုတ်ထုတ်လိုက်ပါရစ်မိန်းလာစနစ်ဒုတာတော်မှငွေသားတွေပြောင်းနေတဲ့လက္ခဏာ mà pia đồ bảo အေဂျင့်တွေကသူတို့ရဲ့အထက်အရာရှိနဲ့အင်တာဗျူးအတွက်ဌာနချုပ်ကိုပြန်သွားခဲ့ကြပါလိမ့်။သူရဲလုပ်ငန်းလေပတ်မှုကနေဒေါ်လာသေတံပြောက်သွားတော့ကိုတွေ့ရှိပြီးတဲ့နောက်သူတို့ကိုစစ်ဆေးမေးမြန်းနေခဲ့ပါလိမ့်။မွေးရဲစေဝါနေနီးရဲ့အုတ်ချော်ရအဖွဲကခိုးမှုစွပ်စွဲချက်ကိုစစ်ဆေးနေတော့မှပဲသူတို့ကိုခွင့်ရအကန့်အသတ်ရှိစိုင်းငန်းထားခဲ့ကြပါလိမ့်။ဘိုးအစိုးရအေဂျင့်တွေကဘရာရှာကိုတန်တိယရှိတာကြောင့်သူရဲ့အနောက်ကိုလိုက်နေကြပါလိမ့်။လာအနိုင်ငယ်ကြပြီးတဲ့နောက်မှဆိုတော့နောက်ထပ်ဒဲလွန်စာမတွေ့ရတဲ့အတွက်အေဂျင့်တွေကမွေးရဲစေဝါနေနီးရဲ့အဖွဲကိုပြန်လဲရောက်ရှိလာကြပြီးဘရာရှာကိုအထက်အရာရှိ စီစင့်ခေါ်ကာစုံစမ်းစစ်ဆေးမှုအားအောင်မြင်မြေညိကုံးချုပ်သွားတဲ့အကြောင်းပြောခဲ့ပါရီဘရာရှာကိုသူရဲ့တနတ်နဲ့တက်တီခံတသိအပြောင်းလဲပြလဲပေးအပ်ခဲ့ပါရီဘရာရှာကသူရဲ့တာဝန်ကိုပြလဲထမ်းဆောင်ပြီးတော့အသိနဲ့တသိတွေကိုပြန်လွှဲပေးအပ်ခဲ့ပါရီ သူတို့ပြောင်းဝင်လာတဲ့အချိန်မှာတော့အေဂျင့်တွေကဘရာရှာဥဆောင်တဲ့ဆစ်စင်ရည်တင်တန်းတဲ့ကုမ္ပဏီကပါဝင်ခဲ့ကြပါလေ။အဖွဲ့ကဆိတ်ရှုပ်နေကြပြီးတော့မထိန်ရှုပ်နိုင်ဖြစ်နေကြပါလေ။ဘရာရှာကလည်းဒါကိုတတိပုမိတာတေချပါလေ။ဘရာရှာကမွန်စတာရဲ့ထူးစတဲ့အပြုတ်မှုကိုစစ်ဆေးမိပြီးတော့မကျေမနပ်ဖြစ်နေပါလေ။မွန်စတာကဘရာရှာကိုဆုံရှုံတွားပြီးဆိုရဲတို့ရဲ့လုပ်ငန်းကပြလဲဆူဆောင်းထားတဲ့ငွေအထွတ်မကျေနပ်တဲ့အကြောင်းပြောခဲ့ပါလေ။အတင်းရဲ့ဆုံရှုံတွားတဲ့ငွေတွေအကြောင်းမေးလိုက်တဲ့အခါမှာတော့ဘရာရှာကအချိန်မီပြင်ရနိုင်လိမ့်မယ်လို့အာမခံခဲ့ပါလေ။အေဂျင့်တွေကဘရာရှာရဲ့အလောက်ဆောင်ချက်နဲ့ပတ်သက် ပြီးတော့ဒုတိယအတွေ့ရိုက်ဆက်ဝင်လာကြပါလေအဲ့ဒီနောက်အဖွဲ့ကလေးကျင်ခံအတစ်ကိုစတင်ကြပြီးအတူတကွပြန်လဲလှုပ်ဆောင်ကြပါလေအေဂျင့်တွေကအဲ့ဒီညမှာဘားတစ်ခုစီကိုတွားလိုက်ကြပြီးတော့သူတို့ပြန်လဲစုံစည်းရှင်းအတွက်အုံပြုတ်ပွဲလုပ်ပါလေအလွန်အကျွံတောက်ကြပြီးရနောက်အေဂျင့်တွေကအချင်းချင်းငင်းခုံလာကြပါလေအဲ့ဒီနောက်မှာတော့ပရိုကသူ့ရဲ့အဖွဲ့ကိုအိမ်ပြန်ဖို့အတွက်အပြင်ကိုခေါ်သွားခဲ့ပါလေဒီအချိန်မှာပရိုဟာအိမ်ပြန်ရောက်သွားခဲ့ပြီးတော့ရေငတ်ပြီးညတကောင်မှာနိုးလာခဲ့ပါလေ ယ ଥ ာတန်ဒီတာနေတာကိုကြားသွားတဲ့အခါမှာတော့တော့ကိုယူကာပြေးဖို့လုပ်ပါတယ်သူကအချိန်မီတစ်ခါမှဖွင့်လိုက်နိုင်မယ့်နဲ့ယ ଥ ာတစီကတွေ့ရဗန်ကားကိုဝင်တိုက်သွားခဲ့ပါတယ်ဒီသတင်းကိုရသွားတဲ့အခါမှာတော့ဘရာရှာကမူခင်ဖြစ်တဲ့နေရာကိုတွားခဲ့ပါတယ်ပရိုရဲ့လူတက်မှုကိုစုံစမ်းစစ်ဆေးဖို့တာဝန်ကျတာကအတလန်တာရဲဌာနကလူတက်မှုစုံထောက်ကာလိုလေးဘရန်ဝူနဲ့သူမရဲ့လုဖို့ဂိုင်ဖဲဒါရီယပ်ဂျက်ဆင်တို့ပဲဖြစ်ပါတယ်ပရိုကိုပြန်တဲဖို့အတွက်စူးစမ်းရရင်တော့တွေ့ရပြန်ကျင်းနေကြတဲ့အစိတ်အပိုင်းတွေအားလုံးကိုစုဆောင်းခဲ့ကြပါတယ်ဘရန်ဝူကပရိုရဲ့ခန္ဓာကိုယ်မှာအရက်နဲ့ရတဲ့အခါမှာတော့သူနဲ့ 他不问的，过把宋三下水、买路不绕下过，表白 ဘလိုပဲဖြစ်ဖြစ်ဆုံထောက်ဘရန်ဝုကပရိုကိုမြို့နယ်လိုက်ပြီးတော့ရုရှားရဲ့အင်ကိုတွားဖို့အတွက်စုံဖြတ်ပြီးအဖွဲ့ကိုစုံစမ်းစစ်ဆေးမှုစတင်ပါတယ်။ဘာကြောင့်မှန်းမသိလစ်ပစီကဆုံထောက်ကိုဆွဲဆောင်တဲ့မင်းကလေးလို့ထင်နေပါတယ်။တခါတခြားအေဂျင်စီတွေကလည်းဆုံထောက်ဘရန်ဝုကိုလောင်းပြောင်းနေကြသေးပါတယ်။ဘရန်ဝုကအေဂျင်စီတွေကိုဖျောင်းချက်တောင်းလိုက်တဲ့အခါမှာတော့သူတို့ကအယက်တောက်ပြီးအနာယူနေကြပါတယ်။ဆုံထောက်ဘရန်ဝုကိုยีမောနေတဲ့ကလန်ဒါကိုရုရှားကနောက်ရှက်လိုက်ပါတယ်။ဘရန်ဝုဟာနက်ကယူရဲ့ချက်ချင်းရှိတဲ့စစ်စစ်မင်းမင်းရှင်ကိုရှောင်နေတဲ့ဆိုတာသတိထားမိပြီးတော့ရုရှားကနောက်ဆုံးတူပါဝင်ဖို့အတွက်မျိုးလိချက် တူယာအိမ်ကိုလိုက်ပို့ခဲ့ပါတယ်သူတို့ရောက်သွားတဲ့အချိန်မှာတော့မီးဝေလုံးဝမဖွင့်ထားပဲအန်အိုးစီယာကောင်းတဲ့အမောင်းတစ်ခုရှာတွေ့ခဲ့ပါတယ်စုံထောက်ဘရဝုကအန်ဒီယေကို3ပြူမိပြီးတော့တနက်ကိုပြင်ထားလိုက်ပါတယ်အထဲကိုရောက်တဲ့အခါမှာတော့နက်ကိုလိုက်ရှာခဲ့ပြီးတွေ့ရတဲ့အထဲကြွသွားရပါတယ်ဒီအချိန်နက်ကမျက်နှာကြက်မှာတွဲလောင်းအခြေခံထားရတာကိုတွေ့လျရပါတယ်အဲ့ဒီနောက်အလောင်းကိုတက်ခွဲခန်းစီယူတော့ခဲ့ပြီးတော့ခွဲစိတ်စစ်ဆေးခဲ့ကြပါတယ် စုံစမ် so းစစ်ဆေးနေတော့မှပဲစုံထောက်ဘရန်ဝုနဲ့သူမရလုဖို့ကြင်ဖြတ်တော့ကလက်ပြစပင်းမဟုတ်တဲ့စပင်းကိုတတိထာမိခဲ့ပါရီတခွဲခမ်းမှာစစ်ဆေးဖို့အတွက်ဆရာဝန်ကိုအဲ့ဒါထုတ်ပေးဖို့အတွက်တောင်းဆိုလိုက်ပါရီအေဂျင့်၄ကိုသူရရဲ့ရန်သူကတပြောက်ပြီးတပြောက်ရှင်းထုတ်နေတဲ့ပုံစံဖြစ်နေခဲ့ပါပြီဒီအချိန်မှာဆိုတော့ဘရန်ဝုကမွန်စတာနဲ့လစ်စီစီကနေဖြောင်းချယူဖို့အတွက်တောင်းနေခဲ့ပါရီဘရန်ဝုကဒီတပ်ဖြတ်မှုဟာမွေးရဲ့ကရရဲ့သုံစမ်းလို့မှတ်ချက်ချလိုက်တဲ့အခါမှာတော့ဘရာရှာကပိုက်ဆံခိုးယူမှုကြောင့်သူရရဲ့အဖွဲအနောက်ကိုလိုက်နေတာဖြစ်မယ်လို့ယူကြည့်ခဲ့ပါရီမွေးရဲ့နေနေရဲ့အဖွဲကနေစိုက် ကန်ထာယာပီအန်အောက်အေဂျင်စီကနေနှုတ်ထွက်သွားတဲ့ try popsy ကိုဘရာရှာနဲ့ဘရန်ဝုဒ်တို့ကတွားခဲ့ကြပါတယ်တို့အိမ်တဲကိုဝယ်လိုက်ပြီးအနောက်သတ်မှတ်ထားတဲ့ထောင်ချောက်တွေအကြောင်းဘရန်ဝုဒ်ကိုပြောလိုက်ပါတယ် ဘရဝုဒ်နဲ့ဘရာရှာတို့က try-paw ပြအင်ကိုရောက်တဲ့အချိန်မှာပဲတိုက်ခိုက်တူတွေကလည်း try-paw ကိုချောင်းမြောင်းတိုက်ခိုက်ခဲ့ကြပါလိမ့်။တိုက်ခိုက်တူတွေကိုမြင်လိုက်တဲ့အခါမှာတော့သူရဲ့တနတ်ကိုအမြန်ဆွဲထုတ်လိုက်ပြီးလိုက်ခဲ့ပါလိမ့်။ဘရာရှာနဲ့ဘရဝုဒ်တို့ကပြစ်ခတ်မှုအတွက်မှာ try-paw ပြအလောင်းကိုငွေတားအပုံလိုက်အကြမ်းပါတွေးလိုက်ရတဲ့အတွက်သူတို့ကနောက်ကျသွားခဲ့ပါပြီ။တိုက်ခိုက်တူထွက်သွားတဲ့လမ်းကနေလိုက်သွားခဲ့ပြီးတော့အိမ်မှာတတ်ထားတဲ့အထောင်ချောက်တစ်ခုကြောင့်ကျူးကျော်တဲ့လူတစ်ယောက်တိုက်စုံနေတာကိုဘရာရှာတို့တွေးရှိလိုက်ရပါလိမ့်။ဒီလူကမွေးရသေးဝိုင်းအထွက်ဆစ်စင်ရဲ့လုံနေတဲ့လူအဖြစ်သူရဲ့ခြေထောက်ကနေဘရာရှာတိလဲရပါလိမ့်။ သူတို့ခေါ်ယူထားတဲ့မွေးရဲ့စေကိုင်းရဲ့ငွေတွေကြောင့်အဖက်အတွင်းမှာဘရာရှာကိုတန်တရားရှိနေတဲ့မွန်စတာကဆုံထောက်ဘရန်ဝူကိုတွေ့ဖို့အတွက်ဌာနချုပ်ကိုပြန်သွားပါတယ်လွန်ခဲ့တဲ့နှစ်ခန့်ကသူတို့ဖန်ဆီးရမိတဲ့မွေးရဲ့ရဆာတယောက်အတီးဆုံးသွားပြင်းတာမွေးရဲ့စေဝကိုင်းနေကဘရာရှာရဲ့မိသားစုကိုပြန်ပြေးဆွဲခဲ့တဲ့အကြောင်းမွန်စတာကပြောပြပါတယ်ဘရာရှာကသူ့စနီးနဲ့တာကိုပြန်ပြေးဆွဲတဲ့လူတွေကခနာကိုအစိတ်အပိုင်းတွေဖြတ်တောက်ပြီးတော့ရေရဆဆငင်းပတ်နှိမ့်ဆက်တတ်ပြတဲ့ဗီဒီယိုအားလက်ခံရရှိခဲ့ပါတယ်ဘရာရှာဟာလာပောင်းများစွာကြောင့်သူ့ရဲ့မိသားစုကိုတတ်ခဲ့တဲ့လူတွေအားရှာဖွေပြီးတော့ သောဆုံးမှာဆွတ်လွတ်ပြီးအင်ကိုပြန်လာခဲ့ပါပြီ။အဲ့ဒီနောက်တနီယာကနေဘရာရှာရှေ့ကိုထွက်လာခဲ့ပါပြီ။မွန်စတာကစုံထောက်ဘရန်ဝုကိုသူ့ရဲ့နောက်ကြောင့်အပြောပြနေတာဖြစ်ပါပြီ။ဘရာရှာကမွန်စတာကိုအင်ပြန်ခိုင်းပြီးတော့စုံထောက်ဘရန်ဝုစီမှာသူ့ကိုတယောက်တည်းထားခဲ့ဖို့ပြောပါတယ်။ဘရန်ဝုကဘရာရှာကိုတောင်းပန်လိုက်ပါပြီ။ အဲဒ ok ီနေ့ညမှာစတော့ဆွန်ထော့ဘရန်ဝုကရေကူးဖို့တွားလိုက်ပြီးဘရာရှာကသူမရဲ့ရေကူးကန်မှာယက်နေတာကိုတွေ့လိုက်ရတဲ့အတွက်အံ့ဩသွားခဲ့ပါပြီးအဲဒီနောက်မှာတော့သူကစိတ်တနာရှိတဲ့ပုံနဲ့ဝိုင်းတောက်ဖို့ဖိတ်ခေါ်ခဲ့ပါပြီးထရိုင်ပွားပြအိမ်မှာစတော့ပြတ်တတ်တဲ့တူပဲတူလေးလို့ဘရာရှာကိုမေးလိုက်တဲ့အခါမှာသူတို့ရဲ့အထောက်အထားတွေကိုထုတ်ပြလိုက်ပါပြီးသူတို့ကတော့ကွာတီမာလာအထူတပ်ဖွဲ့ပဲဖြစ်ပါပြီးဘရာရှာဟာစုံစမ်းစစ်ဆေးမှုအတွေ့အတုံးဝင်နေတဲ့အထောက်အထားတွေကိုပြလိုက်ပြီးတော့ဘရန်ဝုရဲ့စိတ်ခံစားချက်နဲ့ကြားစားနေပါပြီးအဲဒီနောက်ဆွန်ထော့ဘရန်ဝုကဘရာရှာကိုပွိပြက်လိုက်ပြီးတော့နှစ်ယောက်သားနူးညံ့တဲ့အခိုက်အတန့် အတူတူမြဝေကတင္ရတာကိုကုံစုံခဲ့ပါတယ်ဒါရက်ဂျက်ဆင်ကနောက်ညမနဲ့ဘရန့်ဝုစီကိုလာတဲ့အချိန်မှာဘရရှာရဲ့ကားထွက်သွားတာကိုတွေ့ခဲ့ပြီးအေဂျင့်နဲ့ချင်းတွေ့နေတဲ့ဆိုကဆုံတော့ဘရန့်ဝုကိုစားနောက်ခဲ့ပါတယ်အဲ့ဒီနောက်ဘရရှာစီကနေရရှိတဲ့ဖိုင်ကိုနောက်ကြရဲ့အုံဝင်နေတဲ့တဲ့တဲ့အဖြစ်ဘရန့်ဝုကသူမရလုဖို့ကြံဖက်အောင်ပြပါရီအဲ့ဒီအချိန်မှာဂျက်ဆင်ကအသက်ခံရတဲ့တပ်ဖွဲ့ဝင်ရဲ့စမတ်ဖုန်းလမ်းကြောင်းကနေလုံရွှဲအိမ်တစ်ခုကိုတွေ့ပြီးတော့ ဘရန်ဝုကဖန်ဝရံထုတ်လိုက်တဲ့အချိန်မှာဘရာရှာနဲ့အဖွဲကလည်းတပြိုင်တည်းထဲဝင်ရောက်စီးနင်းဖို့အဲ့ဒီညာကိုရောက်လာကြပါလိမ့်။ဘရာရှာနဲ့အဖွဲကအကိုင်းအဆောင်တွေကိုဖေရှားလိုက်ပြီးတော့အိမ်ထဲမှာတင်းထားတဲ့မက်တာအရေဝေကိုထုတ်ယူနိုင်ခဲ့ပါလိမ့်။မြေမြရှင်းမှာတော့ပရမဆော့အချီမတင်လစ်စီကအရန်ကိုပျော့သွားပါလိမ့်။အဲ့ဒီနောက်အေးဂျင့်ရဲ့ပြင်းမတ်ထားခင်ရတဲ့သူတွေကဂွာတီမာလာအထူးတပ်ဖွဲ့တွေမဟုတ်ပဲတခြားမျိုးရဲ့ဂိုင်းဖြစ်နေတာကိုတိလိရပါလိမ့်။စုံထောက်ဘရန်ဝုနဲ့တွေ့ရအဖွဲတအဝေကအဲ့ဒီအိမ်ကိုရောက်လာခဲ့ကြပါလိမ့်။ဘရာရှာနဲ့အဖွဲဝင်တွေကနေအိမ်ရှင်းလင်းရေးလုပ်လိုက်တဲ့အတွာသူတို့အစီစဉ်ရကအသက် ဘရွတ်ကသူ့ရဲ့ကိုရီကိုတအွတ်အတုံးချခဲ့လို့ဒရော့တကြီးဖြစ်ပြီးသူနဲ့ပတ်သက်ကရင်ဆိုင်လိုက်ပါလေအဲ့ဒီနောက်အေးဂျင့်တွေကဒီနေရာကနေထွက်သွားခဲ့ကြပါလေ train ပေါ်ပြိုင်အင်အနာမှာငားများနေကြတဲ့အင်္ဂါเทพတွေကမြေအောက်ချီကအမျိုးသားတိယောက်ရဲ့အလောင်းကိုတွေ့ရှိခဲ့ပါလေသူတို့ကချက်ချင်းသတင်းပို့လိုက်ပြီးတော့ဆုံထောက်ဘရွတ်ကသူမရှာဖွေနေတဲ့ကွာတီမာလာအထူးတပ်ဖွဲ့ကအဖွဲ့ဝင်တွေတည်ဆုံသွားတဲ့လူရဲ့အထဲပါနေတာကိုတိလဲရပါလေ droga pro နဲ့ nepdo ကိုတတ်ခဲ့ပြီးမွေးရဲ့ကိုင်းကိုလူဆိုးရဲ့အဖြစ်တတ်မှတ်ခံရအောင်လုပ်တယ်လို့တမကတွေ့ဆခဲ့ပါတယ်။စုံထောက်ဘရက်ဝုဦးဆောင်တဲ့အဖွဲ့ကဒီအမှုကိုဖြေရှင်းဖို့နောက်ကျတဲ့အထိအလုအလုံနေကြပါတယ်။ဘရိုရှာကသူ့ရဲ့မိသားစုတတ်ဖြတ်ခံရတဲ့ဗီဒီယိုကိုပြန်ကြည့်နေတဲ့အချိန်မှာသူတို့အဖွဲ့အစည်းကနေမက်ဆေ့ရခဲ့ပါတယ်။သူတို့အလုံးကနေရာလွတ်တစ်ခုမှာစုဝေးကြပြီးတော့အခြေချင်းတနတ်နဲ့ချိန်ထားပါတယ်။ ဘတူကတစ္ဆာဖောက်လဲစွာကိုစုံစမ်းနေခဲ့ကြပါပြီးအဖွဲအထဲမှာတဘောထားကွဲလွဲမှုတွေပေါ်ပေါက်လာခဲ့ပါပြီးဒရဒတိကြီးနဲ့လိပ်စီကသူမဟာခင်မွန်းဖြစ်သူအပေါ်ယူကာနဲ့ဖောက်ပြန်နေတဲ့အကြောင်းဝန်ခံလိုက်ပါပြီးစနီးဖြစ်သူပြောတဲ့အစကားကြောင့်ဒရဒတိကြီးဖြစ်သွားခဲ့တဲ့မွန်စတာကယူကာကိုတစ္ဆာဖောက်လို့ဆွဆွဲပြီးအသက်အငြေကိုချိန်ချပါပြီးလိပ်စီနဲ့ယူကာထွက်သွားပြီးကနောက်မွန်စတာနဲ့ဘရာရှာကပဲကြံရှိခဲ့ပါပြီးအဲ့ဒီနောက်ကလန်တာကစုံထောက်ရန်ဝုစီကိုတွွာလိုက်ပြီးတော့ခွေးယုံမှုနဲ့ပတ်သက်တဲ့အမှန်တရားကိုဖော်ထုတ်လိုက်ပါပြီးသူနဲ့ဘရာရှာကငွေရည်ကိုခိုးယူခဲ့တဲ့အကြောင်းပြောပြပါ အတင်းဝိဝေကိုအေဂျင့်တယောက်ကခိုးယူသွားခဲ့တယ်လို့လည်းပြောပါရစ်ဘရန်ဝုကလက်ရှိမှာပျောက်ဆုံးနေတဲ့ရန်ပုံွယ်ဝိကိုပြန်ရယူဖို့တူမရဲ့ကြိုးပမ်းမှုအောက်ကကလမ်ဒါရဲ့ဝန်ခံချက်ကြောင့်တယောက်မှုကိုတွေးတောနေခဲ့ပါ ဒီအချိန်မှာစတော့ဘရာရှာနဲ့ဘလတ်ဝုဒိုနဲ့အတူကလန်တာကစာတောက်ဆိုင်မှာရှိနေပါလေကလန်တာကသူရရဲ့လိုဝက်ချက်ကိုဘလတ်ဝူအားပြောလိုက်ပြီလို့ကြောက်နေခဲ့ပေမဲ့ဘရာရှာကတော့အ승ပြေပါတယ်လို့ပြောပါလေရုပ်တရက်လစ်ပစီကလုံရုံနဲ့အကွာအဝေးတစ်ခုကနေကလန်တာကိုစနိုက်ပါနဲ့ပစ်ပါတယ်အဲ့ဒီနောက်လစ်ပစီဟာဒီရဲ့အေဂျင့်အဖြစ်ကနေမတော်စထွက်ခဲ့တာဖြစ်ပါလေဘရာရှာဟာလစ်ပစီကရှူကာနဲ့အတူတူရှိချောင်းရဲ့ကိုအတီးပြုတ်ပါတယ်လီစီနဲ့ရှူကာတို့နေရာစလုံးဟာသူတို့ရဲ့အဖွဲတားဝေးတိုက်စုံမှုမှာပတ်သက်နေပါလေလက်သလုံးမှစတော့လစ်ပစီက"သင်ရဲ့အိတ်လေးကိုထုတ်ဖို့ကရှူကာနဲ့နိုင်ငံကနေထွက်သွားဖို့အပြင်" ဒီပါပြီ။ဒီမှာနိုင်ငံကနေထွက်ခွာတာကိုတားဆီးဖို့အတွက်မွန်စတာကဒီမှာရဲ့နိုင်ငံကိုလက်မှတ်ကိုဖျက်စည်းခဲ့လို့လစ်စီကသူ့ကိုဓာတ်နဲ့ထိုးတက်ပါလိ။လစ်စီရဲ့အင်ကိုဘရာရှာနဲ့ဘလက်ဝုကိုရောက်သွားတဲ့အချိန်မှာမွန်စတာရဲ့အလောင်းကိုရေခဲတਿੱတအထဲမှာထည့်ထားတာကိုတွေ့ရပါလိ။လစ်စီကဘရာရှာကိုဆက်သွေ့ပြီးတော့ဒီမှာတယောက်သေးလို့ပြောလိုက်ပေမဲ့လက်တွေ့မှာစတော့ကာဘာကင်မှာဘရာရှာကိုထောင်ချောက်ဆင်ဖို့လုပ်နေတာဖြစ်ပါလိ။ရှူကာရဲ့အကူအညီနဲ့ဘရာရှာကိုလုံးကြံဖို့ရည်ရွယ်ခဲ့ပါလိ။ဘရာရှာနဲ့ဆုံထားဘလက်ဝုကအတူတူတွားကြပြီးတော့ဘလက်ဝုကကားအထဲမှာပုံပြီးလိုက်ခဲ့ပါလိ။ ဘရာရှာကားတိုက်ကနေထွက်လိုက်တဲ့အချိန်မှာရှူကာရဲ့ကားအထက်ပြန်ပြီးဆွဲခံထားရတဲ့အမျိုးသမီးတယောက်ကိုတွေ့ရပါတယ်။အဲ့ဒီနောက်ဘရာရှာကိုလစ်ပစီနဲ့ရှူကာတို့ကခြုံကိုတိုက်ခိုက်လိုက်ပြီးတော့ဘရက်ဝုကကဲတင်ဖို့ရောက်လာပါတယ်။ဘရာရှာနဲ့ဘရက်ဝုတို့ကအချင်းလိုမောင်းတွားခဲ့တဲ့လစ်ပစီနဲ့ရှူကာရဲ့ကားနောက်ကိုလိုက်ဖမ်းခဲ့ကြပါလိ။လစ်ပစီရဲ့မဆင်မရှင်းပြစ်ခတ်မှုကြောင့်အရက်သားတိတ်ဆုံးမှုတွေကလည်းဖြစ်ပွားခဲ့ပါလိ။ဘရာရှာနဲ့ဘလက်ဘူတို့ကသူတို့ကိုရှုံးသွားတဲ့ပုံရပါလိ။ဒါပေမဲ့ရုပ်တရဘရာရှာရဲ့ကားဟာပြန်ပြီးတော့လိုက်ဖမ်းခဲ့ပါလိ။အကြာကြီးမောင်းလာပြီးတဲ့နောက်လစ်ပစီရဲ့ကားကထရက်ကားတွဲကားကြီးကိုဝင်တိုက်မိပြီး ရှုကာရဲ့ခေါင်းကလည်းပြတ်သွားခဲ့ရပါလေ။ဘရာရှာနဲ့ဘရက်ပူတို့ကိုယောက်လာခဲ့ပြီးလစ်ပစီကတူမရနောက်ွယ်မှာငွေရဲကိုခိုးယူတယ်လို့စွပ်စွဲလိုက်ပါလေ။ပိုက်ဆံခိုးတဲ့လူဟာလစ်ပစီလို့ယုံကြည်နေတဲ့ဘရက်ပူကစိတ်ရှုပ်သွားရပါလေ။နောက်ဆုံးမှာတော့ဘရာရှာဟာပိုက်ဆံခိုးတဲ့လူကဒူးလိုလစ်ပစီကိုဝန်ခံလိုက်ပါလေ။ लेपसिया လက်ကတ်နက်ကိုကန်လိုက်တဲ့အချိန်မှာပဲဘရာရှားကပြတ်တက်လိုက်ပါပြီ။အဲဒီနောက်နည်းမြခံရဲဝေပေါ်လာခဲ့ပြီးဘရာရှားကတော့ပျောက်သွားခဲ့ပါပြီ။ဘရာရှားဟာရဲတပတ်အကြမက္ဆီကိုမှာကုံစုံခဲ့ပြီးတော့သူ့ရဲ့မိသားစုတေစုံမှုအတွက်တာဝန်ရှိတဲ့လူတတ်တမာဘရူချိုကိုရှာဖွေတဲ့နေရာမှာကူညီပေးဖို့ခိုးယူထားတဲ့ပိုက်ဆံတွေနဲ့အကျင့်ပြက်ရဲရရှိတယောက်ကိုလှည့်ထိုးခဲ့ပါပြီ။ အဲ့နော်သူကမက္ကဆီကန်စားတောက်ဆိုင်မှာရှာတွေ့သွားခဲ့ပြီးသူနဲ့တိဆာရှိနာလိုက်ကိုပါဘရာရှားကတတ်ပြစ်လိုက်ပါလေအဲ့ဒီနော်ဘရာရှားကလည်းစပွဲတစ်ခုမှာထိုင်လိုက်ပြီးဝီစကီတဘူးကိုချကာနောက်ဆုံးဆေးပြင်းလိုက်ကိုမြည်ညီးပြီးတော့ပူကျဲလာတဲ့တချင်းတန်ကိုနားထောင်ကာပြုံးပြီးတော့ဒညာချားကနေသူ့ရဲ့အကံကြမ္မာကိုစောင့်မျှော်နေခဲ့ပါလေတရှိ့ပြီးခဲ့တဲ့ပြဋ္ဌာန်းများအလုံးကျေးဇူးအထူးတင်ရှိပါ යි ခင်ဗျာ